တဲ့နေမီဒီယာကွန်ရဲ့ Novo Media Group ရဲ့ Pocket အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေရိကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေရဖြစ်ပါရစေ။ NMG ရဲ့ Pocket ဆွလွန်ချက်တွေကိုတိုင်းရိုင်းနားဆင်နေတယ်လို့ download လုပ်ချပြီးအစီအပြေတဲ့ချိန်မှနောက်ချောင်းရင်လဲရပါရစေ။ကျွန်မအခိုင်ပါ။ဒီစပိမနတင်းတွေရတော့မူးရွာတုံးမှုတွေနဲ့တောင်ပြူကြမှုတွေကြောင့်ကချင်ပြည်နယ်ပူတောက်အိုမချောင်းပေါ်နောင်မုံကာလန်ပိုင်းတချို့ပျက်စီးသွားတဲ့အတွက်ကာလန်တွေပိနေပါတယ်စကိုင်းတိုင်းမှာတော့စစ်ကောင်စီတပ်ကဇွန်လပထမပတ်ကနေအခုတတိယပတ်ချီတရွာဝင်တရွာထွက်လှန့်လန့်မီးရှို့နေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူစိန်မှာစစ်ကောင်စီတပ်က TNL ရဲ့တပ်ဖွဲ့ဝင်၂ယောက်ကိုပြစ်ခတ်လိုက်တဲ့အတွက်အတန်းရပြင်းထန်စွာရရှိခဲ့ကြပါတယ်။မွန်ပြည်နယ်ရဲမြို့နယ်ကပြည်သူ့စီအဖွဲ့ဝင်တယောက်ကိုရဲဘလူးအဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့ပါတယ်။တည်င်းလွာရီချင်းမှာတော့ထိုင်းမြန်မာနယ်စပ်ရှိဒေါနုကူကီနီစစ်ပေးဆောင်စခန်းမှာအကြောင်းအဆောက်အအုံလုံလောက်မှုရှိတဲ့အပြင်တခြားအကြောင်းအတုံးအဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်ဆိုတော့တည်င်းပေးပို့ချက်တွေကိုကြားကြားရမှာပါအခုတော့တည်င်းတွေကိုကျွန်မနဲ့အတူစောပွီးကတင်ဆက်သွားမှာပါမြန်မာနိုင်ငံမြောက်ဖျားပိုင်းမှာတပတ်ကြာကြာမူသည်ထန်စွာရာသွန်းမှုကြောင့်ကချင်ပြည်နယ်ပူတောက်မချမ်းပေါ်နောင်မိုးမြို့လမ်းမိုက်ကကာလန်တချို့နဲ့တရားတစ်ခုပျက်စီးသွားတယ်လို့တောင်ပြိုချမ်းမှုတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်လမ်းပျက်စီးမှုတွေကိုပြင်ဆင်နေကြဆဲဖြစ်ပေမဲ့လည်းအခုအချိန်ထိမပြီးစီးသေးတာကြောင့်ဇူလ20ရက်နေ့မနေ့ကအထိကားသွားလာမရှိဘူးလို့ပူတာအိုဒီတာခန်တွေကပြောပါတယ်။ဇူလ19ရက်နေ့ကလမ်းပိတ်ဆို့မှုတွေစတင်ဖြစ်ပွားခဲ့ပြီးမိုးဆက်တိုက်ရွာသွန်းနေတာကြောင့်လမ်းပြုတ်ပြင်းရေးမှာအခက်အခဲဖြစ်နေတယ်လို့ဒေသခံတွေကဆိုပါတယ်။မြေပြိုပြီးပျက်စီးသွားတဲ့လမ်းမိုင်းတွေကတော့နောင်မုံမြို့နယ်ထဲမှာရှိတဲ့ကွယ်လင်းကျေးရွာနဲ့ဆမ်တန်းကျေးရွာကြားရန်ဘော့ကျေးရွာအုပ်စုနဲ့တဘော့ကျေးရွာကြားနေရာတွေမှာဖြစ်တယ်လို့ဆိုပါတယ်။နာမုံမြို့နယ်မှာရဲတပ်တပတ်နှစ်ပတ်ခန့်မိုးသည်ထန်စွာအဆက်မပြတ်ရွာသွန်းတာကြောင့်ပူတာအိုမချမ်းပေါ်နာမုံကလန်းမပေါ်မှာတောက်ကပန်းရံပြိုကျတာနဲ့တဒါနာကလမ်းမြေသားကြီးတိုက်စားပြိုကျမှုတွေဖြစ်ပေါ်နေတာကြောင့်ဇွန်လ19ရက်နေ့ကစတင်ပြီးရင်ဖြတ်တန်းသွားလာမှုတွေပြတ်တောက်သွားပြီလို့ပူတာအို original info page ကလည်းရေးသားထားပါတယ်ရင်ဖြတ်တန်းသွားလာမှုပြတ်တောက်သွားတဲ့လမ်းမကြီးကတော့မြစ်ကြီးနာဆူမရာဘိုပူတာအိုနောင်မုံကိုဆက်သွယ်ထားတဲ့လမ်းမကြီးပဲဖြစ်ပါတယ်။ပူတာအိုဒေသဟာမိုးများတဲ့ဒေသဖြစ်ပြီးမိုးရသည့်ကာလမှာနေ့စဉ်နေ့တိုင်းတောင်ပြိုတာလမ်းပျက်စီးတာတံတားတွေပျက်စီးတာမကြာခဏဖြစ်လေရှိပြီးအဲ့ဒီလိုပျက်စီးသွားတဲ့အတွက်သွားရေးလာရေးနဲ့စားတောက်ကုန်တွေဈေးတက်ကအခက်အခဲတွေရှိနေတယ်လို့ပူတာအိုဒေသခံတွေကပြောပါတယ်။စကိုင်းတိုင်းရွှေဘိုခရိုင်ခင်ဦးမြို့နယ်ခြေကကျေးရွာတွေကိုစစ်ကောင်စီတပ်ကဇွန်လပထမပတ်ကနေအခုတတိယပတ်ချီတရွာဝင်တရွာထွက်လက်လက်မီးရှို့နေတယ်လို့တရခန့်တွေကပြောပါတယ်ခင်ဦးမြို့နယ်ခြေကတရက်ကုန်းအရာတော်တာဂရရေအေးကုန်းနဲ့တခြားကျေးရွာတွေခြေကိုစစ်ကြောင်းဝင်ရောက်လာပြီးအရက်သားနေအိမ်တွေကမီးရှို့ဖျက်ဆီးနေရဖြစ်ပါတယ်ဇွန်လ18ရက်နေ့ရလေအရာတော်နဲ့တရက်ကုန်းကျေးရွာကနေအိမ်တချို့ကိုအင်အား150ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကဝင်ရောက်မီးရှို့ခဲ့တဲ့အတွက်နေရွာပေါင်းနေအိမ်3လုံးခန့်မီးလောင်ပျက်စီးခဲ့ပါတယ်။တပ်အပြင်ဇွန်လ14ရက်နေ့ရလေခင်ဦးမြို့နယ်ကန်တစ်ကျေးရွာကအိမ်33လုံးကိုငါးချီမြောက်အဖြစ်မီးရှို့ဖျက်ဆီးသွားတဲ့အပြင်တာဂရာကျေးရွာထဲကနေအိမ်6လုံးကိုလည်း၄ချီမြောက်ဝင်ရောက်ကမီးရှို့ဖျက်ဆီးခဲ့ပါတယ်။ဤအတရာဝန်ကျင်ခံပါတဲ့စစ်ကောင်စီစစ်ကြောင်းဟာဇွန်လ14ရက်နေ့မနက်ပိုင်းကခင်ဦးမြို့ပေါ်ကရေအိုးခင်ဦးကလန်ဘေးမှာရှိတဲ့လေကွင်းတွေအနီးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအထိနာခဲ့ပြီးနောက်ကန်တစ်ကျေးရွာထဲကနေအိမ်တွေကိုမီးရှို့ခဲ့ကြတယ်လို့ဆိုပါတယ်။ကန်တစ်ကျေးရွာထဲကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဝင်ရောက်လာပြီးနောက်ပြည်သူပိုင်းနေအိမ်33လုံးကို၅ချီမြောက်မီးရှို့ဖျက်ဆီးသွားခဲ့ကြတာဖြစ်တယ်လို့ခင်ဦးမြို့နယ်တည်မှန်ပြန်ကြားရေးအဖွဲ့ကထုတ်ပြန်ချပါတယ်။အဲ့ဒီနေမှာပဲကန်တစ်ရွာကနေတာဂရာကျေးရွာဘက်ကိုဝင်ပြီးဇွန်လ15ရက်နေ့တာဂရာကျေးရွာကအထက်မှာရွာထဲကနေအိမ်6လုံးကိုမီးရှို့ဖျက်ဆီးသွားခဲ့တာဖြစ်ပါတယ်။တအပြင်းဇွန်လ10ရက်နေ့ကလည်းရွှေဘိုလေးချင်းရေးရှိတက်ကရေအေးကုန်းကျင်းရွာကတိုးနှကောင်နဲ့ဝက်တကောင်တက်ဆန်းခဲ့တဲ့အပြင်ပြည်သူပိုင်းနေအိမ်လေးလုံးနဲ့စာတင်ကျောင်းဆောင်တဆောင်ကိုမီးရှို့ဖျက်ဆီးခဲ့ပြီးနွားတိုးအကောင်80ကျော်ကိုခိုးယူကဖိုကုန်းပြိုကျင်းရွာဖက်ကိုမောင်းသွားကြတယ်လို့ဆိုပါတယ်
ရေအေကုန်းကျေးရွာကိုမီရှုခဲတဲ့စစ်ကြောင်းဟာရှီဘူးလက်ချင်းရေရှစ်တက်ကဖြစ်ပြီးအဲ့ဒီစစ်ကြောင်းဟာဆွန်လ6ရက်2ရက်လေမုန်နတ်ကျေးရွာကအိမ်9လုံးကိုမီရှုဖြစ်စီခဲ့ပါသေးတယ်စစ်တက်ကအနာတိန်ပြည်နယ်နောက်ခင်အုံမြို့နယ်ချင်းမှာရှိတဲ့ကျေးရွာပေါင်း86ရွာကနေအိမ်ပေါင်း6000ကျော်ကိုစစ်ကောင်စီတပ်ကမီရှုဖြစ်စီခဲ့တဲ့အတွက်မိဘေးတင်ပြည်သူ3000ကျော်ရှိလာနေပြီးနေ့စဉ
တန်လူမျိုးရေးတက်မတော် PSLF TNL တပ်ဖွဲ့ဝင်အုပ်ကိုစစ်ကောင်စီတပ်ကတနက်နေ့ပြစ်ခတ်ခဲ့တဲ့အတွက်ဒဏ်ရာပြင်းထန်စွာရရှိခဲ့ပါတယ်။ဇွန်လ 18 ရက်နေ့မနက် 7:00ခွဲအချိန်ကမူဆန်မြို့နယ်ဟိုနာပန်ဆောင်ကျေးရွာဘက်ကိုလူတချို့သွားပို့ပြီးပြန်လာတဲ့ TNL တပ်ဖွဲ့ဝင်နဲ့စစ်ကောင်စီတပ်တို့ထိတိုက်တွေ့ပြီးပြစ်ခတ်ခံလိုက်ရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။တနက်နေ့ပြစ်ခတ်ခံလိုက်ရတဲ့ PSLF TNL တပ်ဖွဲ့ဝင်တွေယောက်ဟာTNL တပ်မှာခုနှစ်ကတပ်ဖွဲ့ဝင်တွေဖြစ်ပါတယ်။ပြစ်ခတ်ခံရတဲ့အတွက် တယောက်ကတော့ဘိုက်ကိုထိမှန်ခဲ့ပြီးကျန်တယောက်ကတော့လက်ကိုထိမှန်ခဲ့တာဖြစ်ပါတယ်။မော်တောင်ကောင်းဝိုက်ကျေးရွာအဝင်လမ်းမကြီးပေါ်မှာစစ်ကောင်စီတပ်ကစစ်ဆင်မှုတွေပြုလုပ်နေစဉ် TNL တပ်ဖွဲ့ဝင်တယောက်ကအရဲဝင်းနဲ့လက်နက်ကင်ပြီးစိုက်ကင်နဲ့လာတဲ့အချိန်မှာပြစ်ခတ်ခံလိုက်ရတာဖြစ်တယ်လို့မျက်မြင်တွေကဆိုပါတယ်။စစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့် ထိမှန်တဲ့ရရှိသွားတဲ့TNL တပ်ဖွဲ့ဝင်တယောက်ကိုတန်းဒေသကလုံခြုံတဲ့နေရာတစ်ခုမှာစေကူသမှုပေးထားတယ်လို့ပြောပါတယ်။အခုဖြစ်စဉ်နဲ့ပတ်သက်ပြီး PSLF TNL ရဲ့တင်းနဲ့ပြန်ချရေးတာဝန်ခံသူ့ဘုံမူကြီးမိုင်းအကျော်ကိုဖုန်းနဲ့ဆက်သွယ်ပေးမဲ့လည်းဆက်သွယ်လို့မရခဲ့ပါဘူး။TNL တပ်ဖွဲ့ဝင်တယောက်ပြစ်ခတ်ခံရတဲ့မူဆန်မြို့နယ်မော်တောင်ကောင်းဝိုက်ကျေးရွာနီးမှာတန်းလူမျိုးရေးတပ်မတော် TNL ကချင်လူလက်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့တွေတွာလာလှုပ်ရှားနေတဲ့နယ်မြေတွေဖြစ်ပါတယ်။ မွန်ပြည်နယ်ရဲမြို့နယ်ကြောင်မြင့်ချောင်းကျေးရွာတောင်ပိုင်းကပြည်သူ့စစ်အဖွဲ့ဝင်တယောက်ကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့ရဲဘလူးအဖွဲ့ကပြောပါရယ်။ကြောင်မြင့်ချောင်းကျေးရွာတောင်ပိုင်းကပြည်သူ့စစ်အဖွဲ့ကိုဦးရဲနိုင်ဝင်းကိုဇွန်လ20ရက်နေ့မနက် 9:29 နာရီခန့်ကပြည်သူ့စစ်အဖွဲ့ကိုဦးရဲနိုင်ဝင်းအိမ်မှာနေတော့ရဲဘလူးအဖွဲ့ဝင်တနတ်သမားနှစ်ယောက်ကစင်ကင်းနဲ့ရောက်ရှိလာပြီးပြတ်တက်သွားခဲ့တာဖြစ်တယ်လို့ဒရခန့်တွေကပြောပါရယ်။တန်အပြင်ဇွန်လ19ရက်နေ့ညကလည်းရဲမြို့နယ်ဟန်ကန်ကျေးရွာအုပ်ချုပ်ရေးမှူးနေအိမ်ကိုလက်နက်ကန်အဖွဲ့တပ်ဖွဲ့ကဝင်ရောက်ပြစ်ခတ်ခဲ့ပေမဲ့အုပ်ချုပ်ရေးမှူးမှာထွက်ပြေးလို့မြော
ပါရဲ့အချုပ်ရေးမှုအုံမြင့်ကိုရေဘလိုအဖွဲ့ကပြခိုင်ရှင်လင်းခဲ့ပါတည်တယ်ရေဘလိုအဖွဲ့ဟာရေမြူနေအတွင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဝန်ထမ်းတွေအချုပ်ရေးမှုတွေပြည်သူစစ်အဖွဲ့ဝင်တွေကိုစစ်ကောင်စီတည်င်းပေးတလာဆိုပြီးဆွဆွဲခံရတူတွေကိုမကြာခဏဝင်ရောက်ပြခိုင်ရှင်လင်းလေရှိပါတယ်ဒါကြောင့်စစ်ကောင်စီဘက်ကရေဘလိုအဖွဲ့ကိုဖောင်းရန်ထုတ်ထားပြီးတည်င်းပေးသူကိ
ခုဆက်ပြီးတင်ပြပို့ချက်တကိုနိုင်စင်ရမှာပါထိုင်းမြန်မာနေဆက်ရှိတောနုကူကီညီစစ်ဘေးရှောင်စခန်းမှာကျောင်းအဆောက်အအုံလုံလောက်မှုမရှိတဲ့အပြင်တခြားကျောင်းအတုံးဆောင်ပစ္စည်းတွေလည်းလိုအပ်နေပါတယ်တောနုကူစစ်ရှောင်စခန်းထက်တန်းကျောင်းမှာဘာရီလိုအပ်နေတယ်လဲကျောင်းသူကျောင်းသားတွေနဲ့ကျောင်းသားမိဘတွေအတွက်ဘလို့အခက်အခဲတွေရှိနေပါတယ်လဲစတာတွေကိုစောပီကပြောပြပေးသွားမှာပါတောနုကူဂရနီစစ်ဘေးရှောင်စခန်းထဲမှာကျောင်းအဆောက်အအုံအပြင်ကျောင်းသူကျောင်းသားတွေအတွက်ထိုင်ခုံ၊စပွဲ၊ဖက်စာအုပ်၊ပလာစာအုပ်၊ခဲတံ၊ဘောပင်၊ပေတံ၊ခဲဖြက်အစားရှိတဲ့ကျောင်းသုံးပစ္စည်းတွေလိုအပ်နေတယ်လို့ကျောင်းတာဝန်ခံကူပလဲရယ်ကပြောပါတယ်။ဒါအဓိကစေခောင်းအကြီးဆိုတာအစားအုပ်ဘောနာအစားအုပ်ကမပြီးသေးဘူး။လုံနေတို့ပဲလုံနေတို့တော့မှတို့တော့မပြီးနိုင်သေးဘူးပေါ့နော်။အဓိကစေခောင်းအကြီးကြီးကတော့ဒီအစားအုပ်ကကျောင်းအစားအုပ်ဘောနာတခြားဆိုတော့ကျွန်တော်ဒီရေတွေရေပေါ့နော်တို့ကလေးအတွက်ဒီအင်တာတက်ဖို့အတွက်အောင်ဒီအင်တာတွေလည်းလိုတယ်ပေါ့နော်ဒီခိုးတွေရောပြင်ဆင်ရမှာကဒီစာအုပ်တွေလည်းမလိုတော့တယ်ပေါ့နော်အဲ့ဒါတို့ဖတ်စာအုပ်ပဲဖြစ်ပေါ့နော်လက်ရှိစည်ရင်းနိုင်ငံရေးအခြေအနေတွေပေါ်မူတည်ပြီးဖွင့်လှစ်နေရတဲ့အကြောင်းဖြစ်တဲ့အတွက်ခက်ခဲမှုတွေများစွာရှိနေတယ်လို့ဒေါ်နူးကူစစ်ဘေးရှောင်စကန်အုပ်ချုပ်ရေးကော်မတီယုံစီမံရေးမှူးခွန်ရွန်ဘက်ကလည်းပြောပါတယ်အခက်ခဲတော့အများကြီးရှိနေတော့မယ်เนาะခက်ခဲရှိတယ်ဆိုတာကစီရေးအခြေအနေကြောင့်ရယ်ပြီးလို့ရှိရင်ဒီမှာ
ဟိုနေရထိုင်ခင်းအကြောင်းရောင်းเนาะပြီးလို့ရှိရင်ဒီစတင်ကြောင်းဆက်လုံနေစေဖြစ်တဲ့ခါကျတော့ခက်ခဲတော့အများကြီးရှိပါတယ်။ဆက်အုပ်တွေကစအောင်เนาะဒီ ရတာတော့တော်တော်ဒီအကူအညီပေးနေတဲ့အဖွဲ့ကတော့တော်တော်လာထောင်ပေးတော့ကောင်းတယ်ပေါ့နော်လာဒီဘော်ဒါဆောင်လာဖွဲ့ပေးတော့ကောင်းတယ်ပေါ့ဘာလို့လဲဆိုတော့တချို့လိုကတကယ်အခက်အခဲရှိတယ်လို့ကျွန်တော်မြင်တော့ဘာလို့လဲဆိုတော့သူတို့ကတော့မိဘတကယ်မပါလာတဲ့လိုရှိတယ်လေသူတို့အတော်တော့ဦးလေးတဲ့နေတဲ့လူလည်းရှိတယ်ပေါ့နော်တချို့အဲ့လိုမျိုးလည်းကနေတဲ့ခါကျတော့သူလည်းဝင်ဝင်မရှိဘူးဆိုတော့သူတ
ဒီမှာလည်းထောင်ကျော်ရှိလာတဲ့အတွက်လူအမှုတွေဟာအရင်နှစ်ထက်ပိုပြီးများလာတာဖြစ်တယ်လို့ဆိုပါရယ်ကရင်းနီပြည်နယ်ဒီမော့ဆိုမြို့နယ်ဒေါ်လျာကူကျေးရွာကနေဒေါ်နုကူစစ်ဘေးရှောင်စခန်းကိုတင်းရှောင်လာတဲ့ဒေါ်လလဝင်းကကလေးတွေရဲ့ចောင်းပညာရေးအတွက်စိုးရင်စရာမရှိပေမဲ့လူအမှုတွေတော့ရှိနေတယ်လို့ပြောပါရယ်ရွာမှာနေတဲ့ဆက်ဆိုင်ပေါ့နော်သူတို့ပညာရေးចောင်းတက်ရတယ်နော်ဒါပေမဲ
တို့ဖဏကစမနော်ငွေပေးနိုင်ဦးတော့နုကုစစ်ဘေးရှောင်စကန်ထက်တန်းကျောင်းမှာသူငယ်တန်းကနေ10တန်းအထိကျောင်းသားကျောင်းသူဦးရေ1080ကျော်ရှိပြီးကျောင်းကိုပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဖွင့်လှစ်လိုက်တာဖြစ်ပါတယ်ကျောင်းဖွင့်လိုက်ပြီးဖြစ်ပေမဲ့အဆအဆအရာရာလိုအပ်မှုတွေရှိနေတဲ့အတွက်ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့ကျောင်းသားမိဘတွေနဲ့စကန်တာဝန်ခံတွေကပြောပါတယ်ဒီနေ့ရတဲ့ဒင်းစီစီကိုဒီမှာပဲရန်နာမှာဖြစ်ပါတယ်ရှင်တိုင်းဒေသတွေခြေကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့ဒတင်းတွေကိုဒတင်းနဲ့မီဒီယာကွန်ရက်ဝိုင်းတော်တာရီကတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒတင်းနဲ့မီဒီယာကွန်ရက်ဒချင်းချာနာရဲ့ပေါ့ကတ်ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေကြပါစေရှင်